နေရနေကအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးဥရောပနိုင်ငံအများစုမှာလုံခြုံရေးသတိပေးချက်တွေထုတ်ပြန်ထားပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့တန်တရားရှိသူကိုသက်ဆိုင်ရာကထုတ်ပြန်ထားပါတယ်။ဒီအကြောင်းအရာအပြည့်အစုံကိုတော့ MCN သတင်းတောက်အေးမြက်ကသတင်းပေးပို့ထားပါတယ်ရှင်။ဘယ်ဂျီယံနိုင်ငံဘရက်ဆဲလ်လေဆိပ်မှာမလ22ရက်နေ့ကအထူးကံဘုံးခွဲတိုက်ခိုက်မှု2ကြိမ်ဖြစ်ပွားခဲ့ပြီးမြို့လယ်ကမြေအောင်မြည့်ရထားဘူဒါယုံတစ်ခုမှလည်းဘုံးတစ်လုံးထပ်မံပေါက်ကွဲခဲ့တာကြောင့်လူပေါင်းအနည်းဆုံး30ကျော်သေဆုံးက200ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီဘုံးခွဲတိုက်ခိုက်မှုနဲ့ပတ်သက်ပြီးတန်တရားရှိသူရဲ့ဓာတ်ပုံကိုဘယ်ဂျီယံအစိုးရကထုတ်ပြန်လိုက်ပါတယ်။အဲ့ဒီပုံကိုဘရက်ဆဲလ်လေဆိပ်ရဲ့လုံခြုံရေးကင်မရာကနေရိုက်ယူထားခဲ့တာဖြစ်ပြီးတန်တရားရှိတဲ့မျိုးသားဟာတခြားမျိုးသားနှစ်ဦးနဲ့တန်းစီပြီးခီးဆောင်အိတ်တွေတွန်းလာတာကိုတွေ့ရပါတယ်။အဲ့ဒီလူဟာလေဆိပ်ကနေထွက်ပြေးလွတ်မြောက်သွားခဲ့ပြီးလေဆိပ်မှာမပေါက်ကွဲသေးတဲ့ဘုံးတစ်လုံးနဲ့တနတ်တစ်လက်ကိုတွေ့ရှိခဲ့တယ်လို့သိရပါတယ်။ပါရီမြို့အကြမ်းဖက်တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတန်တရားရှိသူ Slat Abdislan ကိုပြီးခဲ့တဲ့တစ်ပတ်ကဘရက်ဆဲမြို့မှာဖမ်းဆီးပြီးနောက်အခုလိုဘုံးကွဲတိုက်ခိုက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေမှာဥရောပနဲ့ကမ္ဘာတစ်ခုလုံးကိုအကြီးအကျယ်ထိတ်လန့်စေခဲ့ပါတယ်။ဘရက်ဆဲမြို့မှာတော့လေဆိပ်တွေအများပြည်သူသွားလာရနေရာတွေမှာလုံခြုံရေးတွေတက်လှမ်းထားတယ်လို့သိရပါတယ်ရှင်။